င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ဗိုလ်ချုပ်ကြီးမိုးအောင်ယာဒူးကနေဖြုတ်ပယ်အနာပေးခံရတာနဲ့အတူ UAB ဘဏ်နဲ့ IGE ကုမ္ပဏီရှေ့ဆက်ရက်တည်ဖို့မတေချာမရေရာဖြစ်လာပြီးအောင်တောင်းစီးပွားရေးအင်ပါယာကျဆုံးကန်ဖြစ်လာနိုင်ပါတယ်မြောင်လေးပေခရိုင်တောင်စုတိုက်ပွဲနဲ့တောင်ဝိတိုက်ပွဲမှာစစ်တုံးပန်း26ဦးဖမ်းဆီးရရှိပြီးတချို့ကိုနေရက်ပြန်ပို့ပေးကမပြန်သူတွေကိုလည်းအလုတ်ရှာဖွေပေးပြီးထိန်းသိမ်းထားတယ်ဆိုတဲ့သတင်းအပါအဝင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်မင်းအောင်လှိုင်ကရေတပ်ဗိုလ်ချုပ်ကြီးမိုးအောင်ကိုယာဒူးကနေဖြုတ်ပယ်အနာပေးလိုက်တာနဲ့အတူ United American UAB နဲ့ IGE ကုမ္ပဏီရှေ့ဆက်ရက်တည်ဖို့မတေချာမရေရာဖြစ်လာနေတယ်လို့နေပြည်တော်စစ်ဘက်သတင်းရေးမြစ်ကပြောပါတယ်။ဗိုလ်ချုပ်ကြီးမိုးအောင်ကဇူလိုင်လ30ရက်နေ့စစ်ကောင်စီဂုံပြူနှုတ်ဆက်ပွဲမှာလုံးဝမမြင်တွေ့ရကဇူလိုင်လ31ရက်နေ့ကာလုံအစည်းအဝေးပြီးပြင်ဆင်ဖွဲ့စည်းတဲ့အစိုးရအဖွဲ့အသစ်နဲ့စစ်ကော်မရှင်အသစ်မှာမထည့်သွင်းထားတဲ့အပြင်ဗိုလ်ချုပ်ကြီးမိုးအောင်ဟာနေပြည်တော်ကနေလုံးဝပျောက်ကွယ်သွားခဲ့တာကြောင့်ဗိုလ်ချုပ်ကြီးမိုးအောင်ယာဒူးကနေအနာပေးခံရတာနဲ့မြင်ကွင်းကနေပျောက်ကွယ်သွားတာတွေကစီးပွားရေးနဲ့ဆိုင်တဲ့ကိစ္စတွေနဲ့ပတ်သက်ဆက်နွယ်နိုင်တယ်လို့နေပြည်တော်စစ်ဘက်သတင်းရေးမြစ်ကပြောပါတယ်။တချိန်ကအာနာရှင်ဟောင်းတန်းရွှေရဲ့မြောက်စားမှုနဲ့အတူစက်မှုဝင်ကြီးအောင်တောင်းမှာစီးပွားရေးအင်ပါယာကြီးကြီးမားမားတည်ဆောက်နိုင်ခဲ့ပြီးအောင်တောင်းရဲ့သားသမီးတွေဖြစ်ကြတဲ့မိုးအောင်နေအောင်ပြည်အောင်ခင်ငုရီဖြိုးတို့မှာဘဏ်လုပ်ငန်းစစ်တပ်နဲ့ပတ်သက်တဲ့ရေအားလျှက်စစ်စီမံကိန်းစွမ်းအင်စီမံကိန်းတွေရေနံနဲ့သဘာဝဓာတ်ငွေလုပ်ငန်းနျူကလ িয়ার စီမံကိန်းတွေမှာထဲထဲဝင်ပါဝင်ခွင့်ရှိခဲ့ကြပြီးမင်းအောင်လှိုင်ရဲ့သားအောင်ပြည့်စုံဦးဆောင်တဲ့စီးပွားရေးအင်အားစုတွေနဲ့ဦးအောင်တောင်းရဲ့သားသမီးတွေပိုင်ဆိုင်တဲ့ UAB IGE ကုမ္ပဏီစီးပွားရေးအင်အားစုတွေကြားမှာစီးပွားရေးပြိုင်ဆိုင်တာတွေဖြစ်ပေါ်ခဲ့ပါတယ်။အဓိကပြိုင်ဆိုင်တာကတော့ဆိုလာလျှက်စစ်စီမံကိန်းရေနံနဲ့စွမ်းအင်စီးပွားရေးလုပ်ငန်းတွေမှာထိပ်တိုက်တွေ့ခဲ့ကြတာပါ။ IGE ကုမ္ပဏီကစစ်ကောင်စီရဲ့စွမ်းအင်စီမံကိန်းတွေမှာထဲထဲဝင်ပါဝင်ပတ်သက်လေးရှိပြီးရုရှားကိုတွားရောက်တဲ့စစ်ကောင်စီစွမ်းအင်စီမံကိန်းဆိုင်ရာခရီးစဉ်တွေမှာ IGE ကုမ္ပဏီကအမှုဆောင်ဒါရိုက်တာတွေလိုက်ပါလေးရှိပါတယ်။2022ခုနှစ်နိုဝင်ဘာလတတိယပတ်တွင်းမှာလဲ IGE ကုမ္ပဏီပိုင်ရှင်နေအောင်ကရုရှားနိုင်ငံကိုတွားရောက်ခဲ့ပြီးနျူကလ িয়ার လျှက်စစ်ဓာတ်အားပေးစက်ရုံတည်ဆောက်ဖို့ရှေ့ပြေးစီမံကိန်းအတွက်သဘောတူလက်မှတ်ရေးထိုးမှုမှာပါဝင်ခဲ့ပါတယ်။ဒါပေမဲ့2024ခုနှစ်ကစတင်ပြီး IGE ကုမ္ပဏီကရရှိထားတဲ့စီမံကိန်းတချို့ကိုစစ်ကောင်စီကပြန်လည်ရုပ်သိမ်းခဲ့ပြီးအဓိကအားဖြင့်ရုရှားနိုင်ငံနဲ့ဆောင်ရွက်နေတဲ့နျူကလ িয়ার လျှက်စစ်ဓာတ်အားပေးစက်ရုံတည်ဆောက်ရေးရှေ့ပြေးစီမံကိန်းမှာ IGE ကုမ္ပဏီလုတ်ပိုင်ခွင့်ရရှိထားတာကိုရုပ်သိမ်းသွားခဲ့ပါတယ်။ဗိုလ်ချုပ်ကြီးမိုးအောင်ယာဒူးကနေဖြုတ်ပယ်အနာပေးခံရတာကတချိန်ကစီးပွားရေးအင်အားကြီးမားခဲ့တဲ့ဦးအောင်တောင်းရဲ့စီးပွားရေးအင်ပါယာကျဆုံးကန်ဒါမှမဟုတ်ညီကုန်းကျုံမှာကိုစောင့်ကြည့်ရမှာဖြစ်တယ်လို့သုံးသပ်သူတွေကဆိုကြပြီးလက်ရှိ UAB ဘဏ်မှာလဲစစ်ကောင်စီရဲ့ဗဟိုဘဏ်ရဲ့တင်းကျပ်စောင့်ကြည့်အရေးယူမှုတွေကိုခံထားရတယ်လို့သိရပါတယ်။2024ခုနှစ်ဇူလိုင်လအတွင်း UAB ဘဏ်အပါအဝင်ပုဂ္ဂလိကဘဏ်9ခုကိုအင်ယာချီးငွေတော်တော်များများထုတ်ချေးတာမှာဗဟိုဘဏ်သတ်မှတ်ရာဂိုင်နှုန်းထက်ကျော်လွန်ထုတ်ချေးမှုနဲ့အရေးယူခဲ့ပြီး UAB ဘဏ်ကဗဟိုဘဏ်သတ်မှတ်ရာဂိုင်နှုန်းထက်3.38ရာဂိုင်နှုန်းကျော်လွန်ထုတ်ချေးခဲ့တာကြောင့်အရေးယူခံခဲ့ရပါတယ်။ဒါအပြင်အမေရိကန်ဒေါ်လာတန်ဖိုးမြင့်တက်အောင်ဆွဲတင်နေဆိုပြီးဗဟိုဘဏ်ကပုဂ္ဂလိကဘဏ်တွေကိုစောင့်ကြည့်အရေးယူတတိပေးတာမှာဗိုလ်ချုပ်ကြီးမိုးအောင်တို့ညီကိုတွေလောက်ကင်နေတဲ့ UAB ဘဏ်လည်းပါဝင်ခဲ့ပါတယ်။ဗိုလ်ချုပ်ကြီးမိုးအောင်ကအာနာရှင်ဟောင်းတန်းရွှေရဲ့လူယုံစက်မှုဝင်ကြီးအောင်တောင်းရဲ့သားဖြစ်ကစစ်တပ်ကတော်အပတ်စဉ်28ကျောင်းဆင်းဖြစ်ပါတယ်။2021ခုနှစ်မှာဗိုလ်ချုပ်ကြီးမိုးအောင်ဟာကာကွယ်ရေးဦးစီးချုပ်ရေဖြစ်လာခဲ့ပြီး2024ခုနှစ်ဇန်နဝါရီလ10ရက်နေ့အကြမ်းဖက်မင်းအောင်လှိုင်ကဗိုလ်ချုပ်ကြီးမိုးအောင်ကိုရေချုပ်တာဝန်ကနေအနာပေးခဲ့က2024ခုနှစ်ဇန်နဝါရီလ9ရက်နေ့အမျိုးသားလုံခြုံရေးအကြံပေးနဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌရုံးဝင်ကြီးဌာနအမှတ်4နဲ့အမှတ်1ဝင်ကြီးအဖြစ်ခန့်အပ်ခဲ့ပါတယ်။အဲဒီနောက်2025ခုနှစ်ဇူလိုင်လကစပြီးဗိုလ်ချုပ်ကြီးမိုးအောင်ဟာလူမြင်ကွင်းကနေပျောက်ကွယ်ပြီးတော့ရ
ရာထူးတာဝန်တွေကနေဖြုတ်ပယ်အနာပေးခံထားရတယ်လို့သိရပါတယ်ရှင်။ပဲခူးတိုင်းဘက်ကသတင်းတွေကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းညောင်လင်းပင်ခရိုင်တောင်စုတိုက်ပွဲနဲ့တောင်ဝိတိုက်ပွဲမှာစစ်တုံးပန်း26ဦးဖမ်းဆီးရရှိပြီးတချို့ကိုနေရက်ပြန်ပို့ပေးကမပြန်တဲ့သူတွေကိုလည်းအလုတ်ရှာဖွေပေးပြီးထိန်းသိမ်းထားတယ်လို့ KNU ဗဟိုကသတင်းထုတ်ပြန်ထားပါတယ်။ဇွန်လ25ရက်နေ့ညောင်လေးပင်ခရိုင်မူးမြို့နယ်တောင်စုကျေးရွာမှာအထိုင်ကျတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေကို KNL နဲ့ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တာမှာတော့လက်နက်ခဲယမ်းအများအပြားနဲ့စစ်တုံးပန်း23ဦးကိုဖမ်းဆီးရမိခဲ့တာနဲ့အတူကြောက်ကြီးမြို့နယ်တောင်ဝိကျေးရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာလည်းလက်နက်ခဲယမ်းအများအပြားနဲ့စစ်တုံးပန်း3ဦးကိုပါဖမ်းဆီးရမိခဲ့ကတိုက်ပွဲနှစ်ခုအတွင်းစစ်တုံးပန်း26ဦးကိုဖမ်းဆီးရရှိခဲ့ပါတယ်။ KNU ဖမ်းဆီးရရှိခဲ့တဲ့စစ်တုံးပန်း26ဦးဟာအများအပြားမတရားစစ်မှုထမ်းခံရသူတွေဖြစ်ပြီးတချို့ကတော့စစ်မှုမထမ်းကျင်တော့တဲ့စစ်မှုထမ်းတပ်သားပြည့်တပ်သားတွေလည်းပါဝင်ပါတယ်။ KNU ကဖမ်းဆီးရမိခဲ့တဲ့စစ်တုံးပန်းတွေကိုကောင်းကောင်းမွန်မွန်ထိန်းသိမ်းကကိုယ့်ရဲ့ချက်လက်တွေကိုမှတ်တမ်းတွေကောက်ယူပြီးစစ်တုံးပန်းတွေကမှအိမ်ပြန်ကျင်သူတွေကိုပြန်လည်ပို့ဆောင်တာနဲ့လုံခြုံရေးရပြန်လို့မရတဲ့သူတွေမပြန်ကျင်သူတွေကိုတော့အလောက်ကန်ရှာဖွေပေးပြီးကောင်းမွန်စွာထိန်းသိမ်းထားတယ်လို့ KNU ကပြောပါတယ်။စစ်ကောင်စီအနေနဲ့လူမှုကွန်ရက်ပေါ်မှာဝါဒဖြန့်သတင်းအမှားတွေဖြန့်ဝေနေတာကြောင့်သတိထားနိုင်ကြဖို့ကြိုတင်အသိပေးအပ်ပါတယ်လို့ KNU ကသတင်းထုတ်ပြန်ထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ပဲခူးတိုင်းမင်းလာမြို့နယ်မှာအကြမ်းဖက်စစ်တပ်ကပြည်သူ2ဦးကို PDF ထောက်ဖို့ဆိုပြီးဆွဆွဲဖမ်းဆီးကနေအိမ်ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဇူလိုင်25ရက်နေ့နေ့လယ်12နာရီကမင်းလာမြို့နယ်ဥတုကညင်ပင်ရွာကားလမ်းဘေးမှာအိမ်ဆိုင်ဖွင့်ပြီးဈေးရောက်နေတဲ့ကိုကျော်မြစိုးကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေက PDF ထောက်ဖို့ဆိုပြီးဖမ်းဆီးခဲ့ပြီးတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီတပ်သားတွေကနေအိမ်နဲ့ဈေးဆိုင်ကိုမီးရှို့ဖျက်ဆီးသွားပြီးဆိုင်တွင်းမှာရှိတဲ့ပစ္စည်းအလုံးမီးလောင်ပြကြကကိုကျော်မြစိုးကိုလည်းလက်ရှိချိန်ထိဖမ်းဆီးထားဆဲဖြစ်ပါတယ်။အခုလိုမျိုးပဲဇူလိုင်လ10ရက်နေ့ကလည်းမင်းလာမြို့နယ်အုံနယ်ချောင်းကျေးရွာမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့လှဲကူအုပ်စုအုပ်ချုပ်ရေးမှူးအောင်ထွတ်တို့ကကျေးရွာအတွင်းနေထိုင်တဲ့မတ်ဖူးဖူးခေါ်မတ်ဖူးပွင့်အောင်ကို PDF ထောက်ဖို့လို့ဆွဆွဲကလာရောက်ဖမ်းဆီးသွားခဲ့တယ်လို့သိရပါတယ်။အဲ့လိုဖမ်းဆီးပြီးတဲ့နောက်9ရက်ကြာတဲ့အထိမိသားစုတွေနဲ့အဆက်အသွယ်ပြတ်တောက်ခဲ့ပြီးတော့ဇူလိုင်လ15ရက်နေ့မှာမင်းလာမြို့မှာရဲစခန်းကိုပြန်လည်ရောက်ရှိလာပြီးပုံမှန်90ည52ကာကြီးတို့နဲ့အမှုဖွင့်ထားကလက်ရှိအချိန်ထိမိသားစုဝင်တွေနဲ့တွေ့ဆုံခွင့်မပေးသေးဘူးလို့သိရပါတယ်ရှင်။ဆက်လက်ပြီးပဲခူးတိုင်းပြည်မြို့နယ်မှာပြည်သူစစ်ကောင်းဆောင်လှမြင့်ကတလကိုငွေကျပ်2သိန်းပေးမယ်ဆိုပြီးပြည်သူစစ်အင်အားစုဆောင်းနေကငွေကြေးလက်မခံတဲ့သူတွေကိုအာရမပေါ်တာဆွဲဖမ်းဆီးနေတယ်လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြည်မြို့နယ်ပေါင်းတလဲနယ်မြေခွေးရဲရွာမအုပ်စုချင်းရုပ်ကုန်းကျေးရွာမှာပြည်သူစစ်ကောင်းဆောင်လှမြင့်ဦးဆောင်ပြီးတလကိုငွေကျပ်2သိန်းပေးမယ်ဆိုပြီးလူငယ်တွေကိုစီယုံကပြည်သူစစ်အင်အားစုဆောင်းနေတယ်လို့သိရပါတယ်။ငွေကြေးလက်မခံတဲ့သူတွေကိုတော့အာရမပေါ်တာဆွဲဖမ်းဆီးနေတယ်လို့ဒေသပြည်သူတွေကပြောပါတယ်။ဒါအပြင်လှမြင့်ကသူ့နယ်မြေအတွင်းစစ်မှုထမ်းတပ်သားသစ်စရင်ပြုစုပေးတာကင်းလဲတာပြည်သူကာကွယ်ရေးတပ်ဖွဲ့တွေရဲ့တွာလာလှုပ်ရှားတာတွေကိုစောင့်ကြည့်ပြီးအကြမ်းဖက်စစ်တပ်စီကိုသတင်းပေးပို့တာသူနေထိုင်တဲ့နယ်မြေနဲ့ဆက်ဆက်နေရာတွေကပြည်သူတွေကိုစီယုံပြီးပြည်သူစစ်အင်အားအသစ်စုဆောင်းတာတွေပြုလုပ်နေတယ်လို့သိရပါတယ်။ဒါအပြင်ဝက်ထီးကနယ်မြေအတွင်းမှာရှိတဲ့ချောင်းကွာရွာမှာလည်းကြန့်ခိုင်ရေးပါတီအမာခံဖိုးကြိုဆိုသူနဲ့လှမြင့်တို့ပူးပေါင်းပြီးပြည်သူစစ်အင်အားများလာဖို့လူငယ်တွေကိုပြစ်မှတ်ထားပြီးပေါ်တာဆွဲဖမ်းဆီးနေတယ်လို့သိရပါတယ်ရှင်။စကိုင်းတိုင်းဘက်မှာတော့စကိုင်းတိုင်းရင်းမာပင်မြို့နယ်နဲ့စလင်းကြီးမြို့နယ်မှာရှိတဲ့ကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်တာကြောင့်ပြည်သူတွေထွက်ပြေးတိမ်းရှောင်နေတယ်လို့ဒေသတွင်းစစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကဩဂတ်စ်လ3ရက်နေ့မနက်8:34မိနစ်နဲ့35မိနစ်ကရင်းမာပင်မြို့နယ်အနောက်ချမ်းမှာရှိတဲ့တောတွင်းတနေရာကိုအကြမ်းဖက်စစ်တပ်က Jet Fighter နဲ့2ကြိမ်လေကြောင်းတိုက်ခိုက်ခဲ့ပါတယ်။အကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းပြည်သူတွေထိခိုက်တာမရှိပေမဲ့လည်း
မြို့နယ်အနောက်ချမ်းမှာရှိတဲ့ကြေးရွာတွေကပြည်သူတွေထွက်ပြေးတိမ်းရှောင်နေရပါတယ်။အခုလိုမျိုးပဲစလင်းကြီးမြို့နယ်အရှေ့ချမ်းမှာရှိတဲ့ကြေးရွာတွေကိုအကြမ်းဖက်စစ်တပ်ရဲ့စစ်တပ်လေဒီတွေကမနေ့ကဩဂတ်စ်လ3ရက်နေ့မနက်7:55မိနစ်ကနေနေ့လယ်12နာရီအထိ3ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။အကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်တာကြောင့်ကြေးရွာနေပြည်သူတွေဟာဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေရပြီးပြည်သူတွေထိခိုက်တာမရှိဘူးလို့သိရပါတယ်ရှင်။မကွေးတိုင်းဘက်ကသတင်းကိုကြည့်အောင်ပါ။မကွေးတိုင်းစလင်းမြို့ပေါ်မှာခရီးသည်တင်ကားတွေပေါ်လိုက်ပါလာတဲ့လူငယ်10ဦးကိုအကြမ်းဖက်စစ်တပ်ကပေါ်တာဆွဲဖမ်းဆီးခဲ့တယ်လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ1ရက်နေ့ကစလင်းမြို့ပေါ်မှာရန်ကုန်ကနေလာတဲ့ရွှေပြည်ဟိန်းကားနဲ့ရွှေပွင့်ဖြူကားပေါ်မှာလိုက်ပါလာတဲ့လူငယ်9ဦးမန္တလေးကနေလာတဲ့စိန်တကွန်ကားပေါ်မှာလိုက်ပါလာတဲ့လူငယ်2ဦးမကွေးဘက်ကိုသွားမဲ့ဆွဲတော်ဖူးကားပေါ်မှာလိုက်ပါလာတဲ့လူငယ်2ဦးတို့ကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေကတားဆီးကပေါ်တာဆွဲဖမ်းဆီးသွားတာဖြစ်ပါတယ်။အဲဒီလိုအကြမ်းဖက်စစ်ကောင်စီတပ်သားတွေကပေါ်တာဆွဲဖမ်းဆီးသွားပြီးတော့လူငယ်10ဦးကိုလက်ရှိအချိန်ထိစလင်းမြို့ရဲစခန်းမှာထိန်းသိမ်းထားဆဲဖြစ်တယ်လို့သိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့တနင်္သာရီတိုင်းပလောမြို့နယ်နဲ့တနင်္သာရီမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့နေရာတွေကိုတိုက်ခိုက်မှာဖြစ်တာကြောင့်အမှတ်၈ပြည်ထောင်စုလမ်းမကြီးနဲ့ဗိတ်ဘုံပြင်းလမ်းမကြီးမှာနေထိုင်တဲ့ပြည်သူတွေကြိုတင်ရွှေ့ပြောင်းထားဖို့တနင်္သာရီတိုင်းစစ်ဌာနအမှတ်35နီးပြူဝါကထုတ်ပြန်ထားပါတယ်။တနင်္သာရီတိုင်းစစ်ဌာနကုကဲမှုအောက်မှာရှိတဲ့နီးပြူဝါ35နယ်မြေဖြစ်တဲ့ပလောမြို့နယ်နဲ့တနင်္သာရီမြို့နယ်တို့မှာအကြမ်းဖက်စစ်ကောင်စီတပ်တွေကစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ပြည်သူ့ကာကွယ်ရေးတပ်ရင်းတပ်ဖွဲ့စစ်ကြောင်းတွေနဲ့ထိတွေ့တိုက်ပွဲတွေနေရာအနှံ့ဖြစ်ပေါ်နေတယ်လို့သိရပါတယ်။ပလောမြို့နယ်မှာတိုက်ပွဲမဖြစ်ပွားတဲ့နေရာတွေကိုစစ်ပေးရှောင်နေတဲ့ခရီးသွားပြည်သူ10ဦးကိုလည်းအကြမ်းဖက်စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်တာကြောင့်သေဆုံးခဲ့တဲ့အပြင်တနင်္သာရီမြို့နယ်မှာလည်းအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးလာတဲ့နေရာတွေမှာရှိတဲ့ကြေးရွာတွေကပြည်သူ10ဦးကိုအာဓမ္မစစ်မှုထမ်းဖို့အတွက်ဖမ်းဆီးခဲ့ပါတယ်။အခုလိုမျိုးပဲအကြမ်းဖက်စစ်ကောင်စီကသူတို့စစ်ကြောင်းဝင်ရောက်တဲ့နေရာဒေသတွေကပြည်သူတွေကိုဖမ်းဆီးတာအာဓမ္မစေခိုင်းတာနှိပ်စက်တာတပ်ဖြတ်တာကြေးရွာတွေအတွင်းပြည်သူလူထုရဲ့ပစ္စည်းဥစ္စာတွေကိုခိုးယူသိမ်းယူတာတွေလှုပ်ဆောင်နေပြီးနေအိမ်တွေကိုလည်းမီးရှို့ဖျက်ဆီးတာတွေလှုပ်ဆောင်နေပါတယ်။အဲဒါကြောင့်တနင်္သာရီတိုင်းစစ်ဌာနကုကဲမှုအောက်မှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ရင်းတပ်ဖွဲ့စစ်ကြောင်းတွေအနေနဲ့အကြမ်းဖက်စစ်ကောင်စီဝင်ရောက်တပ်ဆွဲနေတဲ့နေရာတွေကိုအချိန်မရွေးတိုက်ခိုက်သွားမှာဖြစ်တာကြောင့်ဗိတ်ပလောအမှတ်၈ပြည်ထောင်စုလမ်းမကြီးနဲ့ဗိတ်ဘုံပြင်းလမ်းမကြီးနဲ့အဲ့ဒီလမ်းပိုင်းတွေတခြားနဲ့ဆက်ဆက်နေတဲ့နေရာတွေမှာရှိတဲ့စစ်ကောင်စီတပ်ဆွဲထားတဲ့နေရာတွေကိုခီးသွားပြည်သူတွေကြေးရပြည်သူတွေအနေနဲ့အကြမ်းဖက်စစ်ကောင်စီတပ်တွေနဲ့အနီးကပ်နေထိုင်တာမပြုဘဲကြိုတင်ရွှေ့ပြောင်းထားကြဖို့တနင်္သာရီတိုင်းစစ်ဌာနအမှတ်35နီးဖြူဝါကအသိပေးထားပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။